1945ဇွန်လ19ရက်နေ့ဖခင်ဘုံအောင်ဆန်းနဲ့မိခင်မဟာပီရိတုတမတော်ခင်ကြီးမွေးပေးခဲ့တဲ့မြမပြည်ကြီးအတွက်ဆိုအဖိုးဖြတ်မရယတနာတစ်ပါးပါသူမနမီသူနမီတော်အောင်ဆန်းဆိုကြည်အမျိုးလဲမြတ်တယ်အကျိုးလဲမတွက်တယ်မြမဆိုတော့ကဘာကပြီးအောင်ရိုးရထမိန်လေးဝဲခါကောင်းမဆိုလဲမြဲကွယ်ပန်းပန်းလည်းပဲတို့မေနေရှင်ဝဲသားပြည်သူများအပေါ်တလေးတစားနဲ့အမေအလေးထားတယ်အမြဲတမ်းနဲ့အမေဆုံးမတယ်စစ်မှန်သောမေတ္တာတရားကြောင့်ပြည်သူများရဲ့ချစ်ချင်းမေတ္တာကလေးတွေမကောက်